MarthaLeverly.com. ကျေးဇူးတော်ပါကျွန်မလည်းကျွန်တော်ပါပဲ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 ကျေးဇူးတော်ပါကျွန်မလည်းကျွန်တော်ပါ
ဒီဇက်ပေါ်မှာတစ္ဆာရှိရတယ်ဗောနော်သူနဲ့သူနဲ့လိုက်မှာသူနဲ့သူနဲ့လိုက်ရမှာဆိုအဲ့ဒီဟာမျိုးလေးတွေရွေးချယ်ပိုင်권ရှိတဲ့ခါလဲရှိတယ်ဒါပေမဲ့ခုခေတ်ကတော့ဗီဒီယိုဝိတ်တွေရှော့တဲ့ခါကျတော့တခါလေကြတော့လေဟိုလုတ်တင်နေဆိုတဲ့လူကဈေးကြီးလို့မငှားနိုင်ဘူးကြံတဲ့လူနဲ့လိုရတာတွေလည်းရှိတယ်ဒါသူတို့ဗီဒီယိုဈေးကွက်ပေါ်မှာဟိုကြည့်ပြီးတော့လှုပ်ရှားရတာဗောနော်အဲ့လိုမှမလှုပ်ရှားလို့ရှိရင်လဲသူတို့ဘက်ကလည်းမရိုက်နိုင်ဘူးကိုယ်တို့မရနိုင်လဲကိုယ်လည်းလုံးမရတော့အဲ့လိုသဘောတွေရှိတာအဟာဒါဖြစ်စီတာကတော့ဗီဒီယိုနဲ့ပတ်သက်ပြီးဒီခိုးကူးကူတွေပေါ့နော်ဂျန်နာတွေကတော့ဟိုလုတ်ကင်နေတဲ့ပရိုဂျူဆာတွေလည်းကြိုက်လို့လုံနေကြတာပါပဲမကြိုက်ဖဲနဲ့တော့မလုတ်ပါဘူးအောင်မြင်ဖို့ဆိုတာကတော့နိုင်ငံတကာထိုးဖောက်ဖို့ဆိုတာတော့အများအများကြီးကြိုးစားရအောင်တိတ်တော့မလွယ်သေးဘူးအပါတကူကြိုးစားမယ်ဒီလုပ်ကစေတနာထားမယ်နော်ရုပ်မာလို့မရဘူးစေတနာသန့်သန့်ထားမှလည်းကိုယ့်ရဲ့ဇကားတည်တယ်ကြိုးစားပြီးရိုက်မှလည်းပြိဿတ်ကလက်ခံမှာပါနော်ပြိဿတ်ကတော့ပြောချင်တာကတော့အစင်ထာဝရလေးစားလျက်ပါပဲဒါပါပါဠိစတိပါဆရာဟာငါထိတ်ရရရရပြည့်တယ်လေးပြည့်ပါမင်းစကားကိုချက်ချင်းပြန်ရုပ်ပေးလိုက်တော့မင်းဟောတာခင်သေးရစတယ်ကာဟာအကူဟုတ်ကဲ့ပါကျွန်တော်ကအကူရဲ့ဇူဘုံစော်လေးဇူဘော်တွေကိုချက်ချင်းအကူဟိုတုံနေတတ်နိုင်နေသူပြန်အတော့ညီလေးရတယ်ဘာလို့အကုတ်နာမည်ကိုပေးတာတောင်နေတဲ့နာမည်နဲ့ပေးတာဟုတ်ကဲ့ပါကျွန်တော်အကွဲ့ဇေဘုံစုံနည်းဇေဘုံဒီကိုချိန်တယ်တောင်နေတဲ့နာမည်နဲ့ပေးတာဟုတ်ကဲ့နော်ကျွန်တော်လေးနာလည်းဟုတ်ပါပြီညီလေးရတောင်နေတဲ့နာမည်ဒါနဲ့ညီလေးကဘယ်စားသိတယ်ဟုတ်ကဲ့ပါကျွန်တော်ကတောင်ယူကအဲ့ဒါဆိုမင်းမင်းလုံးကာငူတန်းနိုင်ပြတော့တော့တင်းပါတော့တင်းတော့တော်တော်နိုင်တယ်လို့တောင်းဦးသားနိုင်ပြရမှာဟောတော့
character ก็တော့ဟွာပေါ့ comedy ကကိုကြိုက်တဲ့ comedy ကအဲ့လိုဆိုးတယ်ဩကိုအရင်သဘောတူတဲ့ comedy ကကျတော့အရင်ပြောရမယ်ဆိုရင်အမဆန်းတယ်အဲ့လိုရွေးချယ်ရခက်တာပေါ့အဲ့လို character လေးမျိုးပေါ့ပြောဩကို comedy ကိုအဲ့လိုမျိုးပေါ့ဒီကမှာနောက်ဆုံးစတဲ့ကြမှာချစ်တယ်လို့ပြောတာရဲ့စကားပေါ့နော်ဟိုဘာလဲဆိုတော့ဘယ်လိုမျိုးပေါ့ဟိုအရှိရာဇလန်းလေးနဲ့တိတ်မတူတဲ့ပုံစံမျိုးတွေပါ8254321 action ကိုငနုံးမဲ့မိန်းကလေးတယောက်ကခက်ဆူဆူလေးဖြစ်နေမယ်ဆိုလို့ရှင်ရောကိုဘယ်လိုနေမလဲဆိုးတယ်လိမ်မာတယ်ဆိုတာထပ်ပေါ့ဒီကကိုနဲ့တွေ့တဲ့အချိန်မှာကိုနဲ့အံဝင်ဖို့ပဲလုပ်ရလို့ထင်တယ်ဘလို့ပဲဆိုးဆိုးဘလို့ပဲလိမ်မာနေမှာလေဒီကကတော့ကိုစကားကိုနားထောင်ပြီးတော့ကိုနဲ့အံဝင်ဝင်ကြဖြစ်မယ်ကိုနားလည်ပြင်မယ်သူကသူတယောက်ဖြစ်လာဖို့ကပိုပြီးအရေးကြီးတယ်လို့ထင်တာပဲကျွန်တော်ကိုအွန်လိုင်းအနေနဲ့စင်ကြည့်နေပြည်သက်ကြရတော့ကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ကလေးကိုကြည့်ရတော့လဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဟောကျွန်တော်အများကြီးကြိုးစားနေပါတယ်။ဒီထက်မှကလည်းပို့ပြီးတော့ထပ်ကြိုးစားသွားအောင်ပါ။ပရိသတ်ကြီးအပြည့်အကျွတ်တဲ့ဆက်ရုပ်ပြည်ပြင်းတဲ့တရားဆောင်ကောင်တရားဖြစ်ခွင့်ရအောင်ကြိုးစားသွားအောင်ပါခင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်။အခုရိုက်နေတဲ့ဗီဒီယိုကနာမည်ကချစ်ညွတ်ကွင်းတဲ့ဒရိုက်တာဦးဟိန်းဆိုပေါ့နော်ခရီးဖြူထုတ်လုပ်ရေးရနေပြီးရိုက်တယ်အာကာရိုက်တာကတော့ဟိုမိဘမေတ္တာငဲ့နေရဲ့ဟိုကိုအထီးကျန်တဲ့စိတ်ကိုညစ်တွန်းလွန်းပြီးတော့နေနေရဲ့ဟိုနည်းနည်းဟိုချစ်စီဆန်ဆန်ကောင်းမလေးလို့ပုံစံမျိုးပေါ့အာဘောဘောနဲ့တန်ဆက်တာဘောဘောရေးပါလို့ဆက်တာလပန်ကဟိုလွန်ခဲ့တဲ့3နှစ်ခွဲကရိုက်ထားတဲ့ကားပေါ့နော်အခုနောက်ဇူလိုင်လ5ရက်နေ့မှာရုံတင်မှာအဲ့တော့ကျတော့ဖွေးကဟိုကားရိုက်တွေ့ကြုံတိတ်ပြီးတော့မရှိသေးဘူးပေါ့နော်တကားလောက်ပဲရိုက်ဖူးသေးရဲ့ပြီးတော့ဟိုထထဲဝင်လည်းအရင်မလုပ်ဖြစ်သေးတဲ့အချိန်ပေါ့လပန်ကအဆလို့ပြောလို့ရတာပေါ့နော်အဲ့အချိန်မှာဟိုပထမကိုဝိုင်းကဒီလက်ပံကာရက်တာဝင်ဖို့အတွက်တစ်လခွဲလောက်ထရာဟာဇယ်လုပ်ပြီးတော့ training လုပ်ပေးတယ်အဲ့ကောင်မလေးရဲ့မှုနဲ့ပဲဟိုနေရတာပေါ့နော်ပြီးတော့ကိုထက်ဟိုဝါရင်းနဲ့တရုတ်ဆောင်နေကိုပီတီဦးလိုမိုင်းဆိုးနဲ့ရိုက်ရတဲ့အတွက်ဟိုရိုက်ကွင်းမှာလည်းအမှားယွင်းနေနေအောင်ပေါ့ဟိုရိုက်ကွင်းမစခင်ကရာဟာဇယ်တစ်လခွဲလောက်အရင်လုပ်တယ်ဘောနမနပြောလို့ရှင်ကားရိုက်တရားလို့ဇက်တိုက်တွေရိုက်နေရတာလေအပြင်ကကိုပုံစံကိုတခါလေးမေ့သွားတဲ့ခါမျိုးလေးရှိတယ်။ငါဘလို့လူလဲပေါ့နော်ကိုကဟိုပြင်မှာတော့အဓိကတော့ကိုကဟိုပုံမှန်လင်းလင်းနေတယ်ပြီးရင်ဟိုတိတ်ပြီးတော့လူများတွေးมาတော့အရင်ခေါင်းထဲမှာတိတ်တယ်မထက်တော့ဘူးပေါ့နော်။ကိုလှုပ်ရှင်သာလှုပ်တယ်နေရှင်လို့နေရဒါပေမဲ့ဟိုဘယ်သူမှလည်းမစော်ကားဘူး။ဟိုဘယ်သူမှမထီးကြဘူးပေါ့နော်။နှုတ်နှစ်ဖက်မထီးကြတဲ့ပုံစံမျိုးနဲ့လို lifestyle ကိုကြိုက်တယ်။ဟမ်ဝေးရဲ့ပွေးအလုပ်တွေဘယ်လိုပဲကြိုးစားကြိုးစားပေါ့နော်။အမှုပညာနဲ့ပတ်သက်တာတွေဘယ်လောက်ပဲဟိုပြေဝနေပြေဝနေဟိုပွေးလှုပ်သမျှအရာတွေအားလုံးကိုကြည့်ပြီးမဲ့ပြိသက်မရှိဘူးဆိုလို့ရှိရင်ဘာမှအရာထင်မှာမဟုတ်ပါဘူး။အဲ့တော့ဒီနေ့ဒီအချိန်ဒီပွေးရဲ့ဂါရီပွေးရဲ့ပွေးနဲ့ပတ်သက်တဲ့အမှုပညာအလုပ်တွေကိုစောင့်ကြည့်ပြီးတော့အားပြေပြိသက်အားလုံးကျေးဇူးများတင်ပါတယ်။